မြတ်စွာဘုရားရှင်ကိုရမေကြည်သည်ဝေဒာရီပြည်မှာသရံဆုံးဝေဒာရီပြည်မှာသရံဆုံးဒီကရာနေတဲ့ခါကျတော့ယဟန်တပါကမမာဘူးလို့မှတ်ကြရဟုတ်မြတ်စွာဘုရားရှင်ကိုရမေကြည်ဝေဒာရီပြည်မှာသရံဆုံးတယ်သရံဆုံးနေတော့ယဟန်တပါကမမာတဲ့ခါကျတော့ဘုရားရှင်ကိုရမေကြည်ကသွားပြီးရတာမဲလိုက်မင်းဝေဒနာပဲနေတော့ဗျာပြောကြမှာကွာဆိုတော့ဒီတော့ဝေဒနာခံစားနေရပါတယ်ဗျာလို့အဲလိုပြောတဲ့ခါကျတော့ဝေဒနာခံစားတဲ့ပုဂ္ဂိုလ်ဟာတတော်ဘိက္ခုဘိက္ခုသံဃာနောကာလံကမေယလို့ခေါ်လိုက်တတော်တတိရှိပြီရှင်ဝေဒနာခံစားတဲ့ပုဂ္ဂိုလ်များတတိရှိရမှာကွာဘိက္ခုရန်တဲ့တတော်တတိရှိပြီဖြစ်သံဃာနောပညာရှိပြီဖြစ်ကာလံဝေဒနာခံစားတဲ့ကာလလို့အာရမေယသုံးစီရည်တတိပညာနဲ့ဝေဒနာခံစားပြီးတကယ်လားနေတဲ့အခါကြားလို့ရှိရင်တတိပညာနဲ့နေပါလို့ခရကလူနာတယ်ကိုတတိပေးလိုက်ပြီလူနာတယ်ဘာနဲ့နေရမလဲတတိပညာနဲ့နေရမယ်လို့ဆိုတော့ဝေဒနာတယ်မှာတော့မောင်နှံတို့သိတဲ့အတိုင်းကိုမြင်းတို့သိတဲ့အတိုင်းဝေဒနာနဲ့ပဲသူနေမှာပဲမှန်ပါအဲ့တော့တတိနိုင်နေပါဆိုတော့ဝေဒနာပေါ်တိုင်းပေါ်တိုင်းဒါဝေဒနာပဲဒါဝေဒနာပဲလို့သိနေလို့ရှိရင်ဒါဝေဒနာတတိရှိနေတဲ့ပုဂ္ဂိုလ်မျိုးဝေဒနာပေါ်တိုင်းပေါ်တိုင်းဝေဒနာတွေသိနေတာမှန်ပါပါဘုရားကတတိညာဟောတာမဟုတ်ဖဲတတောဘိက္ခုဘိက္ခုသံဃာနောကာလံကမေယသံဃာနာဆိုတဲ့ပညာရတဲ့ထဲဥပွားတတိကရာဖြင့်အနိုင်ငံမှကျေကအဲဘဝေနာဘဝေနာဘဝေနာလို့ဝေနာပေါ်တိုင်းပေါ်တိုင်းတတိထားရပြီတတိလို့မှတ်ကြစမ်းပါဝေနာပေါ်တိုင်းပေါ်တိုင်းတတိထားရကတတိသံဃာနောဆိုတာကပညာသံဃာနောဘာပါလိမ့်မလဲမေးပညာပညာတတော်ဘိက္ခုဘိက္ခုသံဃာနောကာလံအာဂမေယမင်းတတိနဲ့နေလို့တော့မတော်သေးဘူးကပညာနောက်ကလိုက်ဦးဝေဒနာပေါ်ရင်ပေါ်ရင်တတိထားမိတာကတတိပေါ်လေပညာနောက်ကလိုက်ဦးကဒါကတတိပဲကြတယ်ကဓမ္မတတိနောက်ကဘာလဲရပညာလဲရပညာလဲရဦးမယ်လို့တတိပဲလိုက်ပါအဲ့ဒါတရားဓမ္မတွေဘုရားကသင်ထားတာကခန္ဓာကိုယ်ရဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥက္ကဋ္ဌဝေဒနာလို့ဝေဒနာသုံးမျိုးပေါ်တာပေါ်တိုင်းသိနေတတိပဲတပည့်ကြဒါဒုက္ခပဲနန္ဒဒုက္ခပဲဒါဥပ္ပခာပဲလို့ပေါ်တိုင်းပေါ်တိုင်းသိနေရင်ဘာဆိုကြမလဲတတိလို့မှတ်ကြပေါ်တိုင်းပေါ်တိုင်းသိနေတတိပါတောင်းလေသတောဘိက္ခုဘိက္ခုသံဃာနောကာလံကမေယျလို့ခေါ်တော့ကြပညာလေးနဲ့လိုက်ဦးမှတော်မယ်ကွာ။မောင်နှံပါလိုက်ရ။ပညာလေးရအောင်။ပညာလေးလိုက်ရအောင်မယ်တရားဓမ္မတို့။ဝေဒနာခံစားနေတဲ့ပုဂ္ဂိုလ်မှာတတိလေးလိုက်ရမယ်ပညာလေးလိုက်ရမယ်လို့ပြောထားတော့ပညာလိုက်တော့ဘယ်လိုလိုက်ရမှာတုံးလို့မေးတော့ပညာလိုက်ကောင်ငါရှင်းပြမကွာ။ဝေဒနာပေါ်တိုင်းပေါ်တိုင်းသိရင်ဘာဆိုကြမလဲ။သိ။သတိပဲရှိသေးတယ်။ပညာကဘယ်လိုလဲရပါတော့လို့မေးတဲ့အခါကျတော့မှတရားဓမ္မတွေဒီနေ့ရှင်းပြမယ်တဲ့။ဒါလူမမာပဲဟောနေတာလို့တရားဓမ္မတွေကမှတ်ကြတာမှန်ပါဘူး။ဘုရုဟောနေတာပါလေ။လူမမာပဲ။လူမမာဟောနေတာလို့တရားဓမ္မတွေကမှတ်ပါ။ဝေဒနာပေါ်တိုင်းပေါ်တိုင်းသိနေရင်ပါတဲ့။သတိ။ဘယ်ကတိရင်တော်ပဲလားတတော်ဘိက္ခူဘိက္ခူသံဃာနောလို့မပါဘူး။ကာလအာရမေယပညာလေးရဲ့လိုက်သေးပါဘူး။ယဟန်ယာတတိလေးရဲ့မတော်နဲ့ကွာ။ပညာပဲလိုက်သေးပါလို့ဒကာရမရဲ့နှစ်ချက်ဆုံးမှ။မှန်ပါ။ဝေနာပေါ်တိုင်းပေါ်တိုင်းသိရင်ပါဆိုကြမယ်။တိပါ။တိလို့မှတ်လိုက်ကြစမ်းပါ။ပညာလိုက်သေးပါဘူးဆိုတာလေးကိုလည်းဖခင်ကဖြစ်ဆွလိုက်ကြတယ်။ပါလိုက်ရပညာလိုက်ပညာလိုက်ပြရအောင်မယ်လို့ဆိုတော့ဂိုင်းနဲ့ဝေဒနာ၃ပါးရှိတယ်ငါဖះရှင်းပြမယ်မင်းတို့သေချာနှထောင်ဆိုပြီးလူမာကိုဖះကဟောချက်မှန်ပါဒီဝေဒနာလေးကွာ
ပညာလိုက်ထင်တာဒီလိုကြီးပါกว่าတယ်ဥမ္မောမှာကိုယ်ကောင်မှာဒုက္ခဝေဒနာပေါ်တယ်မောင်နိုင်တော့ပေါ်ပါဘူးဩဒီဝေဒနာတွေကဘယ်လိုကြောင့်ဖြစ်ပါလိမ့်မလို့လို့မဲတဲ့အခါကျတော့ကိုယ်ကောင်မှာမိဖြစ်ရသောကြောင့်ကာယံပရိစ္ဆဝေဒနာကိုယ်ကြောင့်ဖြစ်တဲ့ဝေဒနာကိုယ်မရှိတဲ့ပုဂ္ဂိုလ်မှာမဖြစ်ပါဘူးသဘောကြကြလားကိုယ်မရှိတဲ့ပုဂ္ဂိုလ်မှာဖြစ်ပါဝေဒနာပေါ်ဖို့မပေါ်နိုင်ဘူးသဘောကြကြကိုယ်မရှိတဲ့ပုဂ္ဂိုလ်မှာဝေဒနာပေါ်နေပါဟဲ့ဝန်ထဲမှာပေါ်လဲဟရိယဝတ္ထရှိလို့ပေါ်ရညမမှာပေါ်လဲကိုယ်ရှိလို့ပေါ်ရအဲ့ဒါကာယံပရိစ္ဆဒုက္ခဝေဒနာဩကိုယ်ကိုပြီးပြီဟောရကဒဂရမတွေခန္ဓာ၅ပါးဆိုတဲ့ကိုယ်ကြီးကိုပတ်ထားရတာပေါ့ဒီကနန်ငါးပါးကိုမှားတဲ့ဒီကနန်ရှိပြီဒီကရနေတာဒီကနန်ငါးပါးရဲ့မှားတယ်တဲ့ဒကာရမတွေကကိုယ်ခန္ဓာတော့မှတ်ထားရတဲ့ဘောဒီတစ်ခုလေးကဒါကဒကာရမတွေဒီကိုယ်လုံးပေါ့လေအဲ့ဒီဒီကိုယ်လုံးမှာဒကာရမတွေကိုယ်မရှိခဲ့ဘူးရှိတော့ဟောဒီဝေဒနာလေးကကိုယ်ပေါ်မှာပေါ်ရပါတယ်ဝေဒနာလေးကဘယ်ပေါ်မှာပေါ်ပါလဲကိုယ်ပေါ်မှာပေါ်ရအောင်ဩကိုယ်ပေါ်မှာပေါ်ရကိုယ်ကမပေါ်ရတော့ဩကိုယ်ဆွဲပြီးပြီဖြစ်တဲ့ဝေဒနာမှန်ပါတယ်ဘာကြ။ကြာကိုယ်ကမဆွဲလို့ရှင်မဖြစ်ပါဘူးကိုယ်ရည်တော့မြည်ရမရှိခဲ့တော့မဖြစ်ပါဘူးမဖြစ်နိုင်ဘူးဆိုတာဘာကြ။ကြာခိုင်းတာဖြင့်ဒုက္ခဝေဒနာလေးရဒကာဓမ္မတွေပဲစဉ်းစားပါတော့ဒကာဓမ္မတွေပဲစဉ်းစားပါတော့တဲ့ကိုယ်ရှိလို့ဒုက္ခဝေဒနာပေါ်သည်မှန်ပါဘယ်လိုမှတ်ကြ။ကိုယ်ရှိလို့ဒုက္ခဝေဒနာပေါ်ပါကိုယ်ပေါ်မှာပေါ်တယ်ဆိုရယ်ရိပ်မိသွားပြီကိုယ်ရှိလို့ပါပေါ်ပါလိမ့်ဒုက္ခဝေဒနာပေါ်တယ်အဲကိုယ်ရှိတဲ့ဒုက္ခဝေဒနာပေါ်တယ်ကဲသုပိတကလားမှတ်လိုက်ပါတော့ကိုယ်ရှိလို့ဒုက္ခဝေဒနာပေါ်တယ်ဆွနိုင်မလားဆွနိုင်ပါကိုယ်ရှိလို့ဥပ္ပကဝေဒနာပေါ်တယ်မဆွနိုင်မလားဆွနိုင်ပါဒါနဲ့ကိုယ်ရှိလို့ဝေဒနာ၃ပါးမပေါ်နိုင်ဘူးလားပေါ်နိုင်ပါတရားကသံသရဏပညာနဲ့ရှိရမယ်နေရာဌာနကိုကွဲ့ဟောသည်လို့ဆုံးဖြတ်ချက်ချပါနော်ဝေဒနာပေါ်တိုင်းပေါ်တိုင်းသိရင်သတိဟုတ်လားသံသရဏဆိုတဲ့ပညာဝင်ရတော့မယ်ဆိုတော့ဓမ္မတွေဒီလိုရှင်းလိုက်ပါတဲ့ကိုရှိလို့ဝေဒနာပေါ်တယ်သဘောကျဒါဖြင့်ကိုကိုကကိုရုပ်ကိုကခាយပတာရဆိုတဲ့ကိုရုပ်ကိုကဘုရားနဲ့မောင်နိုင်တို့ကစဉ်းစားလိုက်သူ့တွေကအနိစ္စကြကိုယ်ကိုယ်ကပါလေအနိစ္စဗျာကိုယ်ရဲ့ကိုယ်ကပါပါလေအနိစ္စဗျာဒါဖြင့်အနိစ္စတော်မှာမိပြီးပေါ်ရတဲ့တရားကိုအားလုံးတရားဓမ္မကဘယ်လိုဆုံးဖြတ်ရချက်အနိစ္စဗျာတခါကြာအနိစ္စတော်မှာပေါ်တဲ့တရားကိုဘယ်လိုဆုံးဖြတ်ရချက်အနိစ္စဗျာနေရာကြပြီခဲ့တော့အော်ပညာနဲ့လည်းရှိပါအောင်ဆိုတော့ဒါကပညာလေးပါဩကိုရှိလို့ဝေဒနာပေါ်တယ်ကိုအိဋ္ဌရောက်လို့ဝေဒနာအိဋ္ဌရောက်ဒီလိုပညာလေးထည့်ပြပါဦးကြွားတယ်ဩဝေဒနာပေါ်လိုက်ရင်ဒကာရမတို့ကိုရှိလို့တော့မှတ်လိုက်ချင်ပါမှန်ပါကိုကိုကဒကာရမတို့သိတဲ့အချိန်ကိုရုပ်ကိုကအိဋ္ဌတရားမှန်ပါအိဋ္ဌပေါ်မှာပေါ်ရတဲ့တရားကိုဘယ်လိုဆုံးဖြတ်ရချက်အိဋ္ဌတပည့်ရအနိစ္စဘုံမှာပေါ်တဲ့တရားကိုအနိစ္စအဲ့ဒါကြောင့်အဲ့ဒီပညာလေးထည့်ပေးလိုက်တဲ့ခါကျတော့ဩအနိစ္စဘုံမှာပေါ်တဲ့တရားဖြစ်သောကြောင့်အနိစ္စပဲခရဓမ္မပဲမစွန့်နိုင်ဘူးလားစွန့်နိုင်ပါဘူးပုံတတ်တဲ့ဓမ္မပဲဝေယဓမ္မပဲပြတ်တတ်တဲ့ဓမ္မပဲဆိုရင်တော့မစွန့်ပါဘူးနိရောဓဓမ္မပဲချုပ်တတ်တဲ့ဓမ္မပဲဆိုရင်မစွန့်ပါဘူးတပည့်ကြာဘယ်နဲ့ကြာခရဝရနိရောဓဖြစ်လုံးဆိုဦးသူမှီးနေတဲ့တရားကအနိစ္စမို့သူ့ပါဆိုကြအနိစ္စပါသူမှီးခါရတဲ့တရားကအနိစ္စအနိစ္စမို့မှီးရတဲ့ဝေဒနာဘယ်နဲ့ဆိုပါအနိစ္စဟောတာဖြင့်အာရုံရဓမ္မတွေဩတန်လျာမရှိတဲ့အနိစ္စပါလားမှန်ပါဖြစ်ထိုက်လို့ဖြစ်တဲ့အနိစ္စပါလားမှန်ပါတပည့်ကြာကြာအိမ်အိုလို့အိမ်ပြိုတာမောင်နိုင်တန်ရရှိတယ်ရှိပါပါအိမ်အိုလို့အိမ်ပြောအဲအိမ်အိုလာတော့ဓမ္မတို့လေးလေးပါလေးတိုက်ပြူမှာပေါ့ဘာဖြစ်လို့လဲအိုလို့ရှာပဲတဲ့ပြူကြတဲ့အလုပ်ပါဓမ္မတို့ကဟောအာအာမြတ်သိနေကြလူသေးလူလို့ရသေးလားမလို့တော့ဘယ်နဲ့ကြမှာလဲအိမ်အိုလ
ကျူပြက်တာမှန်ပါဟိုဆွေးပြီးဒီကလာနေကျူပြက်တာဒီမှာလည်းအနိစ္စခန္ဓာပေါ်မှာပြည့်ပြည့်ရတဲ့ဝေဒနာမှုပါဆိုကြမှန်ပါဒီနတ်ပလားမှန်ပါအနိစ္စခန္ဓာပေါ်မှာတည်ရပြီးအကြောင်းတိုက်ဆိုင်လို့ဖြစ်ပေါ်လာရတဲ့တွေ့မနိုင်လို့တိတဲ့တိုင်းနဲ့ဒီဒုက္ခဝေဒနာပေါ်နေမှန်ပါဘယ်ပေါ်မှာပေါ်နေမှန်ပါအဲကိုယ်ကအနိစ္စမှုဒုက္ခဝေဒနာနဲ့นิสสาเอริมินปัญญาเรนเนชุเนจังกว่าตบัจจะครับโกโกก็บาเรนิสสามีได้เตียะเนี่ยนิสสาอ๋อถ้าเนี่ยดกายธรรมนี่แหละดีนี้อยู่ปิติกาละกูบอมาวันเนี่ยมาปอบวันวันเนี่ยเสร็จแล้วกูเว้ยเออทีเออจ้อบอมาปอแล้วกูเว้ยเล็ดแท้ปอแล้วกูครับกูเว้ยกูโกก็บาบานี่นิสสาကိုယ်ကအနိစ္စကိုမိရေပေါ်လာတဲ့ဝေဒနာတွေရတယ်ရနေနာတယ်ကောင်းတယ်ဆိုတာလေးရတော့နိစ္စပါ။ဩော်ဒီလိုဆိုတော့အကြောင်းသိသိပြီးဒီကလိုက်ရှုတဲ့အနိစ္စဖြစ်လေတော့ကြောင့်လေဒီအကြောင်းပြည့်လို့ဒီအကြောင်းကိုကအနိစ္စဒီပေါ်တဲ့ဝေဒနာလေနိစ္စပါ။ဆိုတော့တန်လျာရှိသေးရဲ့ရှိပါဘူး။တန်လျာမရှိဘူးတဲ့တန်လျာကိုလည်းตัดไปแล้วดีเดียวนี่แหละเป็ดตั้นโหลเป็ดเด้งัดก็งัดงัดซ่าတော့เบญนี้เนี่ยมันไม่ผิดไหนรู้สรแล้วซ่าก็ทุ่งเป็ดจะจ่ะจ่ะดีโหลทุ่งเป็ดจะจ่ะเนี่ยတော့มองไหนโหลกูเมินโหลว่าเด็ดที่ดีครับดีเป็ดตั้นโหลเป็ดเด้โหลตีไล่တော့วิสิกิจฉาสิครับดีปัญญาเนี่ยชื่อครับปัญญาเนี่ยผิดแปลชุไล่จ่ะดกาธรรมนี่ပြက်ပြင်လို့ပြက်တယ်လို့ယူနိုင်ကြပါနိုင်ပါဘယ်လိုကြမလဲပြက်ပြင်လို့ပြက်တာမပြက်ခင်မင်းနဲ့ပြက်တာလို့ဆိုကြမလားဆိုပါဘူးဘယ်လိုဆိုကြပါပြက်ပြင်လို့ပြက်တာအာသူ့เจ้าကိုကပြက်လို့သူ့ကျိုးကပြက်ပါဒီလိုဆက်တော့ဝိသိကချက်ပြေးမှန်ပါတပည့်ကြပြက်ပါဒီเจ้าကိုကမခိုင်လုံလို့ဒီကျိုးလေးရလဲပြည့်ရပါတယ်လို့ဓမ္မဓမ္မတွေဆိုနိုင်ကြဆိုနိုင်ပါသူတို့ဆိုနိုင်တဲ့ခါကျလို့ရှင်အကြောင်းနဲ့တဘွာသိသိပြီကလားအပြစ်ကိုမြင်တဲ့တွေ့အကြောင်းသိသိတာကဝိသိကိစ္စသိပါတယ်မှန်ပါပြတ်တာမြင်တာကဒိဋ္ဌိသိပါမှန်ပါဒိဋ္ဌိဝိသိကိစ္စသိတဲ့ရှင်ကြီးမှန်ပါနားရကြနားရဘယ်ရှင်ကြီးပါဒိဋ္ဌိဝိသိကိစ္စသိတဲ့ရှင်ကြီးဒါဖြင့်ဝိပဿနာဉာဏ်ကလေးကဓမ္မတွေကဒိဋ္ဌိဝိသေစာသေပြီးရှုတဲ့တွေ့အင်းဒီဃာဓမ္မတွေမက်စစ်ပေါ်မှပေါ်ပါမလားလို့ဆိုတဲ့အတွေ့ဘယ်တော့မှမတွေ့နဲ့မှန်ပါရှုကြတဲ့ကျွတ်ရှုနည်းဟာကသူများရှုနည်းနဲ့မတူဘူးမှန်ပါအကြောင်းနဲ့တကွာအကြောင်းပြက်လို့အကျိုးပြက်တာပဲလို့ဆိုတဲ့အကြောင်းပြက်တဲ့လို့အကြောင်းကိုကပြက်ထိုက်တယ်အကြောင်းဖြစ်လို့အကျိုးဟာပြက်မှန်ပါကိုကိုကအနိစ္စမို့ကိုပေါ်မှီးတဲ့ဝေဒနာဟာအနိစ္စဒါဖြင့်အကြောင်းပြက်လို့အကျိုးရောပြက်ပါဒါဖြင့်အကြောင်းပြက်လို့လို့သိလိုက်တဲ့ဖြင့်ဝိသိကိစ္စသိမှန်ပါအကျိုးတရားဘယ်နည်းနဲ့မှမခိုင်ဘူးလို့ကိုမသိဘူးသိပါထိုကဲ့သို့သိတော့ဘာလို့ဘယ်နဲ့ဆိုကြလဲသိပါဒါဖြင့်ဒကာရမတွေဒီလိုညာနှိမ့်ချက်ပြီးရှုလိုက်လို့ရှိရကြည့်တဲ့အချိန်ကျတော့ဖြစ်ပြတော့မြင်တော့မြင်မှာပဲတဲ့မြင်နေမဲ့လေဒကာဓမ္မတွေကဩပြတ်တဲ့လို့ပြတ်တာကိုလေးတော့ဘယ်ခါမဆိုးဒကာဓမ္မတွေကဆုံးဖြတ်ချက်ချပြီရှိမှာမပြတ်ခင်မင်းနဲ့ပြတ်တာလားပြတ်တဲ့လို့ပြတ်ပြတ်ပြီလို့ပြတ်တာအဲ့ဒီလိုပြတ်တာလေးရှုနေတာကိုခွန်ကြီးတို့ကအမှန်တန်ရှင်းတတ်ပါမှန်ပါတို့ကလည်းတကယ်လို့တန်လျာရှိလာလို့ရှိရင်ဆရာဘုန်းကြီးကဟောတဲ့အချိန်ဖះဟောတော်မူတဲ့အချိန်ကာယံပရိစ္ဆဒုက္ခဝေဒနာဆိုတဲ့အချိန်ဒီကိုယ်မိပြုပြီးဒုက္ခဝေဒနာပေါ်ရမှန်ပါကိုပြတ်တော့ဒုက္ခဝေဒနာပြတ်တယ်တပည့်ကြကိုပြတ်တော့ဒုက္ခဝေဒနာပြတ်တယ်ပြတ်တဲ့ပေါ်မှာပေါ်လို့ပြတ်တယ်မှန်ပါတပည့်ကြပြတ်တဲ့ပေါ်မှာပေါ်လို့ပြတ်ပါအဲ့ဒီကဲဒကာရမကြီးအကြောင်းနဲ့ကသိသိပိဒကရာအပြစ်ကိုမြင်တဲ့ပုဂ္ဂိုလ်များမှာဒိဋ္ဌိဝိသိကိစ္စသေပိဒကရာရှုနေတဲ့ဥပဒနာမဲ့မှန်ပါသဘောကျပါဘာသေပါလိမ့်ဒိဋ္ဌိဝိသိကိစ္စသူရမတ္တနဲ့ဒိဋ္ဌိဝိသိကိစ္စရှိသေးရလားရှိပါရှင်းတတ်ပါလား
အဲ့ဒီကဲသူရှုလိုက်တဲ့အခါကျတော့ဟိုတဲ့ဒကာရမတွေအော်ဒီဝေဒနာလေးဒုက္ခဝေဒနာလေးရဲ့ဆန်းတဲ့ဝေဒနာလေးရဲ့ဖြစ်ဖြစ်တာပဲဖြစ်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 လို့ဘဇက်ကမမီပါနဲ့ပဲရှုနေနေဒုစရဒိဋ္ဌိဝိသေစာသိပြီးသားရှုမှန်ပါပါပြတ်တင်လို့ပြတ်တယ်မှန်ပါပြတ်တင်လို့ကိုသိတာဒီဘာသေးတာဒိဋ္ဌိဝိသေစာဒီလိုမပြောနဲ့ပြတ်တင်လို့လို့သိရင်ဘာသေးတော့ဝိသေကိစ္စဝိသေကိစ္စနဲ့ပြတ်တင်လို့ပြတ်တယ်လို့သိရင်ဒိဋ္ဌိပြတ်တင်လို့လို့သိရင်ဝိသေကိစ္စမြင်ပြတ်တာသိလိုက်ရင်ဒိဋ္ဌိတွေပါအဲ့ဒါပြတ်တင်လို့ဆိုတာအကြောင်းကိုသိတယ်မှန်ပါပြတ်တယ်ဆိုတာရှုသိမှန်ပါသဘောကျပြတ်တယ်လို့ဆိုတာကအကြောင်းသိပြတ်တယ်ဆိုတာကရှုသိအဲ့ဒီကဲတော့တဲ့ဩပြတ်တယ်လို့ပြတ်တာပဲလို့ခန္ဓာထဲမှာပတ်ပင်နေနေတာရှုမှန်ပါဒုက္ခဝေဒနာလေးပေါ်တဲ့ဖြစ်ဖြစ်ရှုမှန်ပါဘာဖြစ်လဲလို့ပြတ်တယ်လို့ပြတ်တယ်ပြတ်တယ်လို့သိရင်ပြတ်တာသိရင်ဩပြတ်တင်တယ်လို့ဆိုလို့ရှိရင်ဖြင့်မောင်နှံရအကြောင်းသိသိသိမှန်ပါဘာကြ။ဆရာပြတ်တယ်လို့ဆိုတာပါသိတာပါ။အကြောင်းပြတ်တယ်လို့သိတာကအကျိုးအကျိုးပြတ်တာကိုသိမှန်ပါ။ပြတ်တယ်လို့ကိုသိတော့ကပါသေးတယ်။ပြတ်တယ်လို့သိတော့ကပါသေးတယ်။ပြတ်တယ်လို့သိလိုက်တယ်ဆရာ။ဒါကိုခင်ဗျားတို့ကြွယ်အောင်ရေးကြည့်နေတယ်။မှန်ပါ။ဘာကြ။ဆရာပြတ်တယ်လို့လို့သိရင်ဝိသေသာပြတ်တာကိုသိလိုက်သိပါအဲ့ဒါပြတ်တယ်လို့ပြတ်တာပဲလို့ခင်ဗျားတို့လောကီစကား300ညာတော့လေအခုတော့မဖြစ်ဘူးမှန်ပါဖြစ်မကြဘူးမဖြစ်ဘူးအခုတော့အကြောင်းကိုကပြတ်တဲ့တရားပြတ်တဲ့တရားပေါ့မီးနေတဲ့တရားမပြတ်ချင်ပါဘူးဆိုလို့မရပါဘူးတုံးတော်ပေါက်တဲ့ဟိုဟာတုံးဆွေးတဲ့ခါအော်ဟိုကြီးကြံရဥပ္ပါလားမရပါဘူးမောလေးပြေမှန်ပါဘာကြောင့်တုံးကအဆွေးပြက်ကိုမှန်ပါတပည့်ကြအဲတုံးကအဆွေးပြက်ဖြစ်ပြီးတကယ်လားနေတော့ဟိုဟာကသူ့ပြည်နေဥမဲ့ဆိုလို့တော့မရပါဘူးဒါဖြင့်တုံးကအကြောင်းဟိုကအကျိုးမှန်ပါသဘောပါကြလားတုံးကပါတဲ့ကျောင်းဟိုကအကျိုးတုံးပြက်လို့ဟိုပြက်တယ်လို့သိလိုက်တာကအကျောင်းအကျိုးသိတာဘယ်ချာချင်မှာရမ်းဖြေလို့မရဘူးသေးသေးချာချာချင်းကပြတ်တယ်လို့ဆိုတာပါသိတာအကြောင်းသိတယ်နော်အကြောင်းသိတဲ့ဝိသေကိစ္စကသိပါပြတ်တာလေးမြင်လိုက်ပြီကျိုးသိပါကျိုးသိပါသိသိပါပြတ်တယ်လို့လို့သိရင်ကြောင်းသိအကြောင်းသိတော့ပါသိဝိသေကိစ္စပြတ်တာကိုမြင်လိုက်ပါလေအကျိုးသိအကျိုးလည်းသိတယ်သိတယ်လည်းသိပေါ်ကြပေါ်ပါဒကာဓမ္မတို့အော်ဘုရားရှင်ကိုရမေကြီးကပဋိနဲ့မပြီးဘူးပညာလိုက်ပါဝင်ဆိုတဲ့နေရာမှာမောင်းနေကြတဲ့မှန်ပါပါဝေနာပေါ်တော့ပေါ်နေပြီပေါ်နေပြီပေါ်နေပြီသိရင်တတိမှန်ပါပါရက်စင်းလို့ပြက်တာဒီမှာသံသင်ညမှန်ပါပါပဋိနဲ့သံသင်ညကွဲပါလားကွဲပါဝေနာပေါ်တိုင်းပေါ်တိုင်းသိနေတာပါပါလားရက်စင်းလို့ပြက်တယ်သိတာကဒါရင်ဝေဒနာပေါ်တိုင်းပေါ်တိုင်းသိတာကဘာပါလဲသတိပါပြတ်တဲ့လို့ပြတ်တာပဲလို့သိလိုက်ကြတာသာမန်ပါအဲသတိသာမသိညဆိုတာဒါပဲဟုတ်တယ်ခဲတော့လုံးပြောတာပေါ့လေသတိသာမသိညရှိဖို့ရေးကြည့်တယ်သတိသာမသိညရှိဖို့ရေးကြည့်တယ်လို့ပြောနေကြညသလားဖွဲ့ပြီးသတိမှန်ပါဘုရားပြန်ဘုရားခင်ကိုရမေကြီးကဖွဲ့ပြီးကိုအိဘယ်ကိုဒီလနာယံကိုခေါ်နေတာမှန်ပါသဘောကျ။သတိဟောပါလေ။ပြန်ပြောတယ်ဒကာဓမ္မတို့။ဟောရကိုကိုဆိုတဲ့ကိုလုံးပေါ့ဗျာ။ဝန်တယ်လည်းကိုပဲ။အဲ့ဒီကိုပေါ်မှာတစ်ခါတည်းကြတော့ဝန်တယ်ကနားတယ်ဆိုလို့ရှိရင်လည်းဝန်တယ်ကကိုပေါ်မှာဒုက္ခဝင်တာပေါ်တာပဲ။ခေါင်းနဲ့ကကြိုက်တယ်ဆိုတော့ပေါ့။ခေါင်းနဲ့ကကောင်းမှဒုက္ခဝင်တာပေါ်တာလေမှန်ပါရိပ်မိလားရိပ်မိပါကြောတဲ့ကရတယ်ဆိုရင်ကောကြောမှဒုက္ခဘုံမှလွတ်တာပါရဲ့ရတာပါဒါဖြင့်ကိုယ်ကိုယ်ကအနိစ္စမို့ဒုက္ခဝင်တာလေအနိစ္စအနိစ္စသဘောကျလားဒီလိုရှုလို့ရှင်းဖြင့်တဲ့ဩပြတ်တဲ့လို့ပြတ်တယ်ဆိုတာလာတာပဲမှန်ပါမလာသေးဘူးလားမှန်ပါကိုယ်ကိုယ်ကဘာတရားပါလဲအနိစ္စအနိစ္စအနိစ္စတရားအနိစ္စပေါ်မှာပေါ်နေရတဲ့တရားကိုဘယ်နဲ့ဆိုကြအနိစ္စအနိစ္စဖျားပြူသွားတယ်ချင်းကြီးကျန်နေတယ်တော့မရှိပါဘူးမှန်ပါရှိပါမလားရှိပါဖျားပြူသွားတယ်ချင်းကြီးကျန်နေတယ်လို့ဆိုတာတော့မရပါဘူးဖ
ရားမင်းနေတဲ့ခြီးကိုဆရာပြောရင်ခြီးကိုခြီးရဲ့အောက်ကြရမှာပဲဆိုတာဒကာဓမ္မတွေတန်တဲ့ခြီးသေးလားမရှိပါဘူးအဲ့ဒီတိုင်းမှာကိုယ်ပေါ်မှာမင်းနေတဲ့ဒုက္ခဝေဒနာကိုယ်အနိစ္စမို့ဒုက္ခဝေဒနာဟုတ်အနိစ္စအဲ့ဒါဒကာဓမ္မတို့ဒုက္ခဝေဒနာရှိပြန်လဲရှိလို့ရှင်းလဲဩပြက်တဲ့လို့ပြက်တာပဲဒီလိုညာနေနေရှိပြတာဘယ်လိုရှိကြလဲပြက်တဲ့လို့ပြက်ပြက်တဲ့လို့ပြက်တာပဲလို့ဘုံနဲ့ဟောရီယာမင်္ဂဘာနဲ့ရှိပြီမှန်ပါဒုက္ခဝေနာလေးပေါ်တိုင်းပေါ်တိုင်းမှန်ပါကံကြိုက်တဲ့ဝေနာလေးလည်းပြက်တဲ့လို့ပြက်တယ်လို့ရှိပါမှန်ပါကြောက်လို့ရတဲ့ဝေနာလေးလည်းပြက်တယ်လို့ပြက်ပါဘုံနဲ့မှနှလုံးမသာရခြင်းဒေါမနတာကြီးကျယ်ဖြစ်နေတာကိုပြက်တယ်လို့ပြက်တယ်လို့ပြက်ကိုယ်ဘုံမှာမိရကိုအရိယဝတ္ထုပေါ်မိတာအရိယဝတ္ထုကိုယ်ကလည်းအိဋ္ဌာမို့ဒီဘုံမှာပေါ်တဲ့ဒေါမနတာကအိဋ္ဌာအဲဒေါမနတာဆိုတဲ့ဒုက္ခလေးအိဋ္ဌာပဲဆိုရင်လွယ်ပါဒါကတန့်ပစင်ညပါသိရမလားသိပါဒါဖြင့်တရားဓမ္မတို့ဒုက္ခဝေဒနာကိုဒီကဲ့သို့ပြည့်စုံလို့ပြည့်တယ်လို့နောက်ကမဲခင်၅ပါးနဲ့ရှုလိုက်ပြီးသမဖြင့်အင်းပရိက္ခာနုတ္တိယဆိုတဲ့ဒေါသလာသေးရဲ့မလာလာသေးရဲ့မလာမလာဘယ်နဲ့ကြောင့်မလာပါလိမ့်မောင်နဲ့ပြက်တယ်လို့ပြက်တယ်ဆိုတော့မဲခင်၅ပါးကရှုမှန်ပါမဲခင်၅ပါးထဲမှာဘယ်လိုရှိပါလဲပြက်တယ်လို့ပြက်တယ်ဆိုတော့မဲခင်၅ပါးကသိမှန်ပါမပြက်တဲ့မဲနဲ့ပြက်တာမဟုတ်ပါဘူးမှန်ပါဘယ်လိုမှတ်ကြပြက်တယ်လို့ပြက်တယ်လို့ပြက်တယ်လို့မမှတ်တတ်ဘူးလားမှန်ပါအဲ့ဒီကတော့မှတ်တော့ပြက်တယ်လို့သိတော့ပါသေးတယ်ပြက်တာသိတော့သိသိပြီရှုတမ်းပါလေဒီကိလ ాన ကုတ်ကြဒီလိုဟောလာတယ်တပည့်ကြလားဒါပဲတော့မှာဟောတာပါလေကိလ ాన ကိလ ాన လူမာကိုဟောတဲ့နေရာဘုရားကသမတင်ညဆိုတာဓာကွပတိကတော့ဝေဒနာပေါ်တိုင်းပေါ်တိုင်းသိတာကသိတာပြက်တဲ့လို့ပြက်တယ်လို့သိတာကသမတင်ညသဘောကြလားအဲဝေဒနာပေါ်တိုင်းပေါ်တိုင်းသိတာကသိပြက်တယ်လို့ပြက်တယ်လို့သိတာကသမတင်ညဆိုတာသဘောကြလားဟုတ်ပြီဒါဖြင့်ဓမ္မတို့မကြမ်းမမာတဲ့အခါဒေါမနသဖြစ်တဲ့အခါမှာလေတဲ့သူ့ကိုရှုရမယ်။ဩပြက်တယ်လို့ပြက်တာပဲဆိုပြီးတော့ကမကင်၅ပါးနဲ့ရှုရှုပေးပါ။ဖြစ်ပြက်ကလေးရှုပေးပါ။ရှုတော်ဝိရယဓမ္မတွေမပြားစီပါနဲ့။တကားကထူအောင်ပြောတာပါ။ရှုတော်ခင်ဗျားတို့ဖြစ်ပြက်ပဲရှုပါ။ဟုတ်ပါဘူး။တပည့်ရရှုတော်ပါရှုရ။ဖြစ်ပြက်ပဲရှုတော်။အင်းရှုတော်ဖြစ်ပြက်ပဲရှုပါ။ဒါတော့လေတရားဓမ္မတွေကမင်းနဲ့ကြောင့်ပြက်ပါလေမင်းနဲ့များလာတဲ့အချိန်တစ်ခါတည်းရောက်ထုတ်လာတဲ့ဝိသေကိစ္စလာကြလာမယ်။မှန်ပါ။ဟောပြက်တဲ့တော့ပြက်တာပဲ။အကြောင်းကအနိစ္စကိုမှန်ပါ။အကျိုးကအနိစ္စ။အဲတောင်းရဝင်လာရင်ဒါလေးနဲ့ဖြေလိုက်။မှန်ပါ။ရှင်းမလား။ရှင်းပါ။တောင်းရဝင်လာရင်ဒါနဲ့ဖြေလိုက်ပြက်တဲ့လို့ပြက်တာ။အေးအကြောင်းပြက်လို့ကျိုးကျိုး။ဟောဒီလိုဆိုတော့သံသညာသံသညာရှုနေရကြိုက်ပါမှန်ပါကဲပြန်မဲတယ်ဒကာဓမ္မဝေဒနာပေါ်တိုင်းပေါ်တိုင်းသိရင်ပါဆိုကြသိပြည့်တဲ့လို့ပြတ်တာလေးကိုညာနဲ့ရှင်းနေသံသညာသံသညာသံသညာဆိုတာပညာမှန်ပါပฏิကပฏิစေသိသံသညာကပညာစေသိမှန်ပါမကွာဘူးလားကွာပါပฏิကပฏิစေပညာကပညာပฏิကပฏิရဲ့ရှိမှန်ပါဩဝေဒနာပေါ်တယ်ပေါ်တယ်ပေါ်တယ်ဝေဒီဝေနာပေါ်တိုင်းပေါ်တိုင်းသတိထားလို့ဝေနာပေါ်တိုင်းပေါ်တိုင်းသတိထားတာပဲရှိတာပဲပြည့်စင်လို့ပြည့်တယ်လို့သတိကဘယ်လိုမရှိနိုင်ဘူးဘယ်လိုရှိနိုင်ပါလဲသံသညာဆိုတဲ့ပညာကမှရှိနိုင်တယ်လို့ယနေ့ဆုံးဖြတ်ချက်ချက်သဘောကျအဲဒါပြန်ဒကာဓမ္မတွေခေါင်းကြီးကအေးကမ္မဋ္ဌာန်းမှရှိကြရေးရှိကြရေးဒကာတွေလည်းရှိကြရေးရှိကြရေးအပြည့်ကလေးတွေကြည့်ရပါဗျာအေးတက်ကလေးတွေတက်လို့ရှင်းပြန်ကွာနေရာကြပြီဖြစ်တဲ့ကလေးတွေတွေ့ပြီသတိပြတ်တာလေးတွေတွေ့တွေ့အပြက်ကလေးတွေပဲတွေ့တွေ့တွေ့ကျင်တာတွေ့ဘယ်နဲ့ကြောင့်ပြတ်ပါလိမ့်မလို့လို့လာတဲ့အချိန်မှာဒါလေးဖြစ်သွားလာတယ်ပြတ်တဲ့လို့ပြတ်တာဘာလို့အကြောင်းကိုယ်ကအနေစားမှုအကျိုးအနေစားမိရာကအနေစားမှုမိတတ်တဲ့တရားမိတာသဘောပါဒီလိုသံသရညာလေးနဲ့မင်းတို့သွင်းရှုလိုက်မယ်ဆိုလို့ရှိရင်ကွာတဲ့။ပါလို့ပဲနေရာကြတယ်။ဘယ်လိုနေရာကြလို့ငါဖျားဟောပြမှာကွာဆိုတော့
ဒီဒုက္ခဝေဒနာလေးကကိုယ်ပေါ်မှာမပေါ်လားပေါ်ပါဘူးအဲဒီဒုက္ခဝေဒနာလေးပြတ်တဲ့တော့ဖြတ်စုပြတ်မသွားဘူးလားပြတ်ပါပြတ်သွားတဲ့အခါကျတော့ရှင်ပြတ်တာလေးတကယ်နေဒကာရမတွေကမက်ကင်နဲ့မမြင်လိုက်ရဘူးမမြင်ရဘူးအဲဒီလိုမြင်လိုက်တဲ့အခါကျတော့အဲမက်ကင်ကဝင်ပြီးမြင်လိုက်တဲ့တွေ့တဲ့ဒုက္ခဝေဒနာနောက်ကကျုံမကျေနပ်နိုင်ပါဘူးဆိုတဲ့ဒေါသတို့သောကတို့လိုက်သေးရဲ့ပါဩဒေါသပရိကဆိုတဲ့အနုပြရတယ်ဟောတော့ဗိကအနုပြရလိုက်သေးရဲ့လားလိုက်လိုက်ဒါပတ်သံသင်ညကဒါသတ်ရိမ့်နေလားသံသင်ညကဒုက္ခနာကဒေါမနသဆိုတာကိုပတ်လိုက်ပါတယ်ကျင်းနာကကျင်းနာသံသင်ညကပတ်နိုင်တယ်နော်ပတ်ပါတတိယုံးကမတတ်နိုင်သံသင်ညကတော့ပတ်နိုင်ပါသဘောကျကောင်းပြီဒါဖြင့်ငယ်ရမတို့ကိုယ်ပေါ်မှာဒုက္ခဝေနာပေါ်လာလို့ရှိရင်လည်းပြည့်တဲ့လို့ပြည့်တယ်ပြည့်ပြည့်ကိုရှူတိုင်းရှူတိုင်းဩရိစ္ဆာရဲ့ပြည့်ပြီးပြည့်ပြီးပြည့်ပြီးလို့သာရှူနေဘယ်နဲ့ကြောင့်ပြတ်ပါလိမ့်မတော့လို့လာတဲ့အခါကပြတ်တဲ့လို့ပြတ်တယ်လို့ရှူအကြောင်းကိုကပြတ်တဲ့တရားကိုဖြစ်ပေါ်တဲ့အကျိုးကလည်းပြည့်ရတယ်ဆိုတော့ရှင်းမတော့ရှင်းပါဒါဖြင့်ဒီရှူနေဒကာဓမ္မကိုဘာရှူနေလို့ဆိုမတော့လို့မေးဖို့မလိုဘူးလားဒိဋ္ဌိဝိသိကိစ္စသတ်ပြီးရှင်နည်းဖြစ်သောကြောင့်သောတာပန်ရှင်နည်းတပည့်ကြာသောတာပန်ရှင်နည်းတော့ပရိရှင်နည်းပါလေသောတာပန်ဒါဖြင့်ဒကာရမတို့ဒီလိုရှိလိုက်ရခြင်းဖြင့်သောတာပန်ရှင်နည်းဖြင့်ဒီပုဂ္ဂိုလ်ဟာသောတာပန်မင်းမဖြစ်သေးကြောင့်သောတာပန်မျိုးစစ်ဖြစ်ပြီသွန်နိုင်မလားသောတာပန်မျိုးစစ်ဖြစ်ပြီလို့ဥက္ကံတို့ပါလေလို့ဆိုနိုင်ကြလားဆိုနိုင်ပါဆိုနိုင်လို့ရှိဒါရင်သွားရင်သောတာပန်လေးကသောတာပန်ကြီးဖြစ်ရမှာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါကောင်းကောင်းတော့ပါလား